င်းမုံမေမေစာပေမှထုတ်ဝေပြီးပကြီးမျိုးမန်ရေးဆွဲတော်ငကနိုင်မင်းမောင်ပေါကျိုင်းမောင်ပေါကျိုင်းရဲ့မိဘနှစ်ပါးဟာသားဖြစ်သူကိုပညာတတ်ကြီးဖြစ်စေခြင်းလွန်းတဲ့အတွက်တက္ကသိုလ်ပြည်ကဒီတာပါမောက်ခဆရာကြီးစီမှာပညာသင်ကြားဖို့စေလွှတ်လိုက်တာခုဆို3နှစ်3မိုးရှိခဲ့ပြီအေးပညာသင်နှစ်3နှစ်ပြည့်လို့ကျောင်းတော်ဆင်းရအောင်မှာပါလားငါလည်းဗာပညာမှာဟုတ်ဒီပတ်ဒီမတက်ဘူးညံထုံထိုင်းလာတယ်မောင်ပေါကျိုင်းဟာ18ရက်တော့အထာရတပညာရက်တွေကိုဒီတာပါမောက္ခဆရာကြီးကစ조사တင်ကြားပြသပေးပြီမယ်လေဗာပညာမှာဟုတ်ဒီပတ်ဒီမတက်ဘူးဖြစ်နေတယ်ခတ်တယ်ငါတပည့်မောင်ပေါကျိုင်းအတွက်ဘယ်လိုလုပ်ဝေးရပါ့ဒီလိုနဲ့ကျောင်းဆင်းရမယ့်ရက်ရောက်လာတဲ့အခါပညာဆုံးပြီးမို့ပညာသင်တပည့်အတီတီကဒီတာဗမောက္ခဆရာကြီးကိုနှုတ်ဆက်ကြတော့ကြပြီသူတို့ရဲ့တိုင်းပြည်စီပျော်ရွှင်စွာပြန်သွားကြတော့တယ်ကျောင်းသာဆင်းတဲ့ဗာပညာမှဟုတ်တိပတ်တိမတက်တဲ့မောင်ပေါကျိုင်းကတော့ရောင်းလဲလဲကြဲရစ်ခဲ့တာပေါ့မောင်ပေါကျိုင်းကတပည့်မင်းရောမင်းရဲ့တိုင်းပြည်စီမပြောင်းရင်ဘူးလားခွေပြောင်းရင်ပါလေဆရာကြီးအေးပြောင်းရင်ပြန်ဖို့ခွေဒါပေမဲ့မင်းရဲ့အပြန်ခီးမှလိုက်နိုင်ရမယ်ကိစ္စသုံးရက်အတွက်စကားကြီးသုံးခုတင်ပေးလိုက်မယ်မင်းသေးသေးချာချာမှတ်သားလိုက်နိုင်ရမယ်ဟုတ်ပြီလားဟုတ်ကဲ့ပါဆရာကြီးကဲမင်းကိုတင်ပေးမယ်စကားကြီးသုံးခုကိုလိုက်ဆိုစမ်းသွားပါများခီးရောက်သွားပါများခီးရောက်မေးပါများစကားရမေးပါများစကားရမအိတ်မနေအသက်ရှိမအိတ်မနေအသက်ရှိကဲအဲ့ဒီစကားကြီးသုံးခုကိုတေချာမှတ်သားနှလုံးသွင်းပြီးမင်းရဲ့တိုင်းပြည်စီပြန်ပြီးတော့ဟုတ်ကဲ့ကျေးဇူးကြီးလာပါတယ်ဆရာကြီးမောင်ပေါကျိုင်းလဲဒီတာပါမောက်ခဆရာကြီးကိုရိုသေစွာကြော့ပြီးနောက်သူ့ရဲ့တိုင်းပြည်ရှိရာစီဦးတည်ပြီးတောတောင်အထက်ထက်ကိုဖြတ်တန်းပြန်လာတော့တယ်အဲ့ဒီလိုပြန်လာရင်လန်းခီကြကဘာယာနတိတိုင်းပြည်ကြီးစီရောက်လာတော့တယ်အေးတော့ဗာမြခီရောက်ဆိုတဲ့အတိုင်းဘာနတိပြည်စီရောက်လာပြီမောင်ပေါကျိုင်းဟာမြို့တဲကိုဖြတ်လျှောက်ဝင်ရောက်လာရာကခရီးပန်းလာတဲ့အတွက်လူသူရှင်းလင်းနေတဲ့ဥယျာဉ်ကြီးတစ်ခုကိုတွေ့တဲ့အခါအပန်းဖြေနာနေဖို့အဲ့ဒီဥယျာဉ်ကြီးတဲ့ဝင်ရောက်ခဲ့ကဖြူခွေးတန့်ရှင်းနေတဲ့ကြောက်ဖြာကြီးပေါ်မှာလဲလျောင်းအပန်းဖြေလိုက်တော့တယ်ဟုတ်ခုမှပဲအမောပန်းဖြေတော့တယ်ဒီဥယျာဉ်ကြီးထဲမှာပဲနံလေးတွေကလည်းမွေးလို့ငါကြောက်ခင်းလာတဲ့ကြောက်ဖြာကြီးကလည်းညင်ညာပြန်မြူပြီးတန့်မြန့်လို့လေးဖြေအေးလေးကလည်းတတုံတုံတိုက်ခတ်လို့စင်ကြလိုက်တာစင်ကြလိုက်တာတကယ်တော့မောင်ပေါကျိုင်းဝင်ရောက်ခဲ့တဲ့ဥယျာဉ်ကြီးဟာမင်းဥယျာဉ်ကြီးဖြစ်ပြီးသူလဲလျောင်းအိတ်ဆက်လိုက်တဲ့ကျောက်ဖျားကြီးဟာမင်းလောင်းတွေသာအနားယူလှဲလျောင်းရတဲ့ရာစာလောင်းနေရာကျောက်ဖျားကြီးဖြစ်တော်တယ်။ဖာယာနတိပြီမှာဘယင်လှုပ်ချင်တဲ့လူရှားပါနေတဲ့အတွက်ဘယင်လှုပ်ချင်သူတွေဟာမင်းဥယျင်ကြီးတဲ့ကအဲ့ဒီရာစာလောင်းနေရာကျောက်ဖျားကြီးပေါ်မှာလာရောက်လှဲလျောင်းအပန်းဖြေနိုင်ကြောင်းမူးမတ်ကြီးတို့ကတနိုင်ငံလုံးကြေညာထားပြီးဖြစ်တယ်။ဘာယာနတိပြည်သားတွေဟာဘသူမှဘယင်မလုံးဝန်းကြလို့အဲ့ဒီကြောက်ဖြာပေါ်တက်အိတ်ဖို့နေနေတာတာမင်းဥယျင်ကြီးတဲ့တောင်ခြေမချဝန်းကြဘူး။ဘာဖြစ်လို့လဲဆိုတော့အဲ့ဒီဘာယာနတိပြည်မှာဘယင်လှုပ်ချင်တဲ့လူတွေဟာတညတာပဲမင်းရဲ့စီစိမ်ခံစားရပြီးကံကောင်းလိုက်တဲ့ငါ။နောက်နေ့မိုးလင်းတာနဲ့အလောင်းကောင်ဘဝရောက်သွားရလို့ပါပဲ။ကံဆိုးလိုက်တဲ့ငါဘာယာနတိပြီမှာတော့မင်းလောင်းဆိုတာမตาလောင်းပါပဲဒါကြောင့်အကြောင်းသိနေတဲ့ဘာယာနတိပြီသားတွေဟာအဲ့ဒီကြောက်ဖြာကြီးကိုဝေးဝေးကရှောင်ကြတာပေါ့ဘူးမသိဘာမသိမောင်ပေါကျိုင်းကတော့အဲ့ဒီကြောက်ဖြာကြီးအပေါ်မှာအခန့်သားတက်အိမ်နေတော့တယ်သူအိယာကလည်းနိုးရောအင်းဟိဟိသူ့ရဲ့နဘေးပပတ်လဲမှာမူးကြီးမတ်ကြီးတွေနဲ့ရဲမတ်တွေဝိုင်းနေတာတွေ့ရလို့မောင်ပေါကျိုင်းဟာလမ်းဖြတ်သွားတော့တယ်ဟိုက်ကျောက်ကိုဘာလို့ကြောက်မလဲအင်းဘာကြောက်မလားဗျကျောက်တော့
ခုမဟုတ်ပါဘူးမင်းလောင်းလေးကိုမဖမ်းပါဘူးကျွန်တော်မျိုးကြီးတို့မဖမ်းဝင်ကြပါဘူးမင်းလောင်းလေးကိုဘာယာနတိပြည့်ရှင်ဘီရင်ကြီးဖြစ်တင်မြောက်ဖို့ကျွန်တော်မျိုးကြီးများသဘောတူကြပါတယ်သဘောတူကြပါတယ်ဘယ်လို့ကျောက်ကိုဘီရင်တင်မြောက်မလို့ဟုတ်လားဟုတ်ပါတယ်မင်းလောင်းလေးဟောဒီမင်းမြောက်တန်းစား၅ပါးကိုစင်မြန်းပြီးရွှေနန်းတော်စီနန်းသိမ့်ဘွဲခံယူဖို့လိုက်ခဲ့တော်မူပါဒီလိုနဲ့မူကြီးမကြီးတွေနဲ့စစ်တေရဲမတ်တို့ဟာမောင်ပေါကျိုင်းကိုမင်းမြောက်တစား၅ပါးအကြအနာစင်မြန်းပေးပြီးဝေါ်ရင်ဘော်တင်ကရွှေနန်းတော်စီခေါ်သွားကြတော့တယ်ဘာလို့လူညာလူနဲ့ငါဘီဖြစ်တော့မှာပါလားဒါကြောင့်လေဒီသာဗမောကဆရာကြီးကသွားပါများခကြီးရောက်လို့တင် जा ပေးလိုက်တာကိုဒါပေမဲ့သူတို့ငါ့ကိုအသေးအတန်ဘရင်တင်မြောက်ပုံကစမ်းနေငါရဲ့ရေချွန်းနေပါလိမစမ်းတတ်မစစ်ဆေးပဲနဲ့ကြပြကစီဘရင်ကောက်တင်ကြတာဘာရောက်ပါလေလျှို့ဝှက်ချက်တခုခုတော့ရှိလိမ့်မယ်အဲ့ဒီလျှို့ဝှက်ချက်ဘာလဲဆိုတော့သိရဖို့မေးမြန်းစုံစမ်းရမယ်မေးပါများစကားရဆိုတဲ့အတိုင်းစုံစမ်းမေးမြန်းလိမ့်မှာပေါ်စားစားနေလို့မဖြစ်ဘူးရွှေလန်းတော်စီရောက်တဲ့အခါမူကြီးမကြီးတို့ကမောင်ပေါကျိုင်းကိုဝါစနီမီပရားနဲ့စူလျားရစ်ပတ်လက်ထပ်ပေးပြီးဘိတ်သိက်သွန်းလောင်းကမင်းအဖြစ်တင်မြောက်လိုက်ကြတော့တယ်မောင်ပေါကျိုင်းဟာအဲ့ဒီတနေ့လုံးကိုလို့တော်မောင်မမိတ်တန်တွေရဲ့ကျွေးမွေးပြုစုမှုကိုခံယူပြီးမင်းရဲ့စီးစိမ်စံစားနေရတော့တယ်ဒါပေမဲ့သူဟာမင်းစီစိန်စံစားနေရင်ตาရမိမောမနေပဲသူ့ရဲ့ဒီတာပါမောက်ခဆရာကြီးတင် जा ပေးလိုက်တယ်ဒုတိယစကားကိုတတိယလျက်ရှိတော်တယ်မေးပါများစကားရာတဲ့ဟင်းသိကျင်တယ်မေးရမယ်မေးရမယ်မေးရမယ်ဒီလိုနဲ့ဘယင်းပေါက်ချိုင်းဟာညစာပွဲတော်တည်ရင်မိဖုရားဝါစန်နီကိုမေးမြန်းတော်မူတယ်နမတော်ရဲ့မောင်တော်သိလို့လားမေးစမ်းမရသေးမေးမြန်းတော်မူပါမောင်တော်နေကင်းတော့ကငူးကြီးမကြီးတော့ဟာမောင်တော်တွတ်တွေ့ချင်းဇာတိပုံညမမေးမြန်းမဲဘယင်မြောက်ဖို့အစောတလင်နဲ့ဒီရွှေနန်းတော်စီခေါ်လာပြီးချက်ချင်းဘယင်မြောက်လိုက်ကြတယ်တိုင်းမီအုပ်ချုပ်မင်းလုံမဲ့သူဟာသူ့ကောင်းမျိုးလားသူ့စင်ရဲမျိုးလားပညာတတ်လားမတက်လားကိုကြီးတိတ်ခါကောင်းသလားမကောင်းသလားတော့မစီစစ်တော့ပဲဘယင်တန်းခဏဘာရောက်လဲနှမတော့ထီးနှန်းဆိုတာဘယင်ရှိရပါတယ်မောင်တော်ဘယင်မရှိပဲထိုင်းထီးနှန်းပြက်မာကိုအဲ့ဒီရှေးရိုးဆွဲမူးမက်ကြီးတွေကတိတ်ကိုစိုးရင်ကြပါလေဒါကြောင့်ဒီပါရနတိထီးနှန်းမှာဘယင်မပြက်ရအောင်မရအရာရှာဖွေပြီးဘယင်တင်မြောက်နေကြတယ်လीကြာလီဘယင်လုတ်ချင်သူကရှားလီဆိုတော့ရရကောက်တင်ရတာပေါ့ဘလို့ဘယင်လုတ်ချင်သူရှားတယ်ဟုတ်လားဒီလောက်စီးစိမ်ချမ်းသာနဲ့ပြည့်စုံနဲ့မင်းစီးစိမ်မခံစားချင်သူရှိပါမလားနှမတော်ရဲ့မခံစားချင်သူတွေများနေလို့ဘယင်ရှားပါနေတာပေါ့မောင်တော်ရဲ့ဘာကြောင့်ဘယင်လုတ်ချင်သူရှားရတာလဲနှမတော်ဒီပါရန်တိထီးနှန်းကိုစံမြန်းနဲ့ဘယင်မှန်သမျှဟာမင်းစီစိန်ကိုတညတာပဲစံမြန်းငွေရကြလို့ပါမောင်နော်အလိုထူးဆန်းလာတဲ့စကားပါလားဘလူကြောင့်များလဲနှမတော်ရဲ့ဘလူကြောင့်ဆိုတာတော့နှမတော်လည်းမပြောနိုင်ပါဘူးမောင်နော်ပြောနိုင်တာတခုကတော့ဒီပါရန်တိထီးနှန်းကိုဆက်ဆန်းစိုးဆန်းတဲ့ဘယင်မှန်သမျှဟာထီးနှန်းသိမ့်ပိုက်ပြီးနောက်နေ့မနက်ဆိုရင်ကဲနော်ကုန်ကြတာကြီးပဲအခုဆိုရင်မင်းဆက်ကိုးဆက်ညောက်ခဲ့ပါပြီမောင်နော်ကဲမောင်နော်လေညစာပွဲတော်တည်ပြီးပြီမှုတပင်ဆောင်ကိုကြွချီပြီးတပင်တွေရီဆိုရာကတာကိုရှူစားတော်မူလို့ကရှူစားပါမောင်နော်နှမတော်ကတော့ခေါင်းနဲ့နေမူးနှောက်နှောက်ဖြစ်နေလို့တပင်ဆောင်စီမလိုက်ပါတော့ပဲနှမတော်ရဲ့ခန်းတင်စာလီကပဲမောင်တော်စောင်းတော်ကူလာမာကိုစောင့်မျှော်နေပြရစီနော်
မိဖုရားဝါဆန်ဒီကကြာမူပါပါပြုံးပြပြီးနောက်တောင်တော်စီလှုပ်လီလှုပ်လဲရှောက်လန်းသွားတော့တယ်။ဘယင်ပေါက်ကျိုင်းကတော့ကောင်းစားပြီးကြံခဲ့တော့တယ်။ညင်ဦးရန်ကြော်လာချိန်မှာတော့ဘယင်ပေါက်ကျိုင်းဟာသမင်ဆောင်ကနေဘယင်ဆက်ရဆောင်ဘက်ကူးဝင်လာပြီးတဲ့နောက်တလွန်ညောင်းဆောင်ထမငူငူကြီးထိုင်ရင်စဉ်းစားနေတော့တယ်။ဒီဘာနသည်ထီနှံစိုးစံနဲ့ဘယင်နိုင်ဟာတညတာပဲထီနှံစိုးစံရပြီနောက်နေ့မနေ့ရောက်တာနဲ့နဲ့ရွာစံပြီးဖြစ်နေတယ်တဲ့ဒီတိုင်းဆိုအဲ့ဒီဘယင်တွေဟာဘယင်ဖြစ်တဲ့ညမှာပဲအနေရတခုခုကြောက်ရောက်ပြီနဲ့ရွာစံကောင်းရတာပဲဖြစ်မယ်အင်းအဲ့ဒီလိုဆိုရင်တော့ဒီညဖို့ငါအဲ့လိုမဖြစ်ဘူးဒီတာပမောကဆရာကြီးကလေငါကိုမအိမ်မနေအသက်ရှည်ဆိုတဲ့စကားကိုသင်ပေးလိုက်တာပဲဒီတော့အသက်ရှည်စေဖို့ငါဒီညမအိမ်မဖြစ်မယ်ဒီလိုနဲ့မောင်ပေါကျိုင်းဟာမအိမ်ဖဲနေဖို့ဆုံးဖြတ်လိုက်တော့တယ်မိဖုရားဝါဆန်နီဟာမိဖုရားဆောင်တဲ့ကခန်းတင်စာလီမှာတလွန်ညောင်းဆောင်ထက်လှဲလျောင်ရင်ဘယင်ပေါကျိုင်းဆောင်တော်ကူလာမှာကိုဆောင်စားလို့နေတယ်အရှင်တို့ကဘယင်တွေလိုပဲငါစီကိုစောင်းတော့ကူးလာမယ်နောက်ပြီးဘယင်ဆက်ရဆောင်ကတလွန်ညောင်ဆောင်ထက်မှဆက်တော့ခေါ်မယ်အဲ့ဒီလိုဆက်တော့ခေါ်ရင်တော့မตาပေါ်ပြီဒါမှန်ဒါပေမဲ့ညသကောင်ရန်ရောက်လွတ်လွတ်တိုင်းဘယင်ပေါက်ကျန်းဟာစောင်းတော့ကူးမလာပါဘူးမိဖုရားဝါဆန်ဒီလည်းဘယင်ပေါက်ကျန်းကိုဆောင်မျောရင်မိကနဲ့အိပ်ပျော်သွားတော့တယ်။ညင်းတန်းခေါင်ရံကိုရောက်ခဲ့ပြီ။ရွှေမြို့တော်ကြီးတစ်ခုလုံးရောနန်းတော်ကြီးတစ်ခုလုံးပါအိမ်မောကြလျက်တိတ်ဆိတ်ငြိမ်နေပြီ။အဲ့ဒီအချိန်မှာသမုတ်တရားရေအောက်ဘောဂဝတိပြီးကနေထွက်လာခဲ့တဲ့နဂါမင်းနာဂရာဇာဟာလှုပ်ဝက်လန်းကနေဘာယာနတိပြည်တဲ့ဝင်လာကရွှေနန်းတော်ကြီးတဲ့တလူးလူးတလွန်းလွန်းဝင်ရောက်လို့လာခဲ့ပြီတကယ်တော့နဂါမင်းနာဂရာဇာဟာဘာယာနတိမိဖုရားဝါဆန်နီရဲ့ချစ်သူဖြစ်ပေမဲ့နဂါနဲ့လူသားမျိုးနွယ်ချင်းမတူတဲ့အတွက်ဆက်လက်ပေါင်းဖက်ခွင့်မရဘဲတိတ်တခိုးမြစ်တာမိုးဆွေနေရတယ်ချစ်သူတွေသာဖြစ်နေရတယ်နဂါမင်းနာဂရာဇာဟာအချစ်ကြီးတလောက်အမျက်ကြီးလာသူမို့သူ့ချစ်သူမိဖုရားဝါဆန်နီကိုထီးနှံထုံးစံအရာလက်ဆက်လာတဲ့ဘာယာနတိဘယင်မန္တမြကိုဘယင်အဖြစ်နန်းသိမ့်ပွဲခံတဲ့ညမှာပဲအပြတ်ရှင်းပြစ်လာတာဘယင်ရှစ်ဆက်ရှိပြီလို့ယခု60မြောက်တိုင်ခဲ့ပြီဒီဘယင်ကိုလည်းဒီညာတွင်ချစ်သက်တင်ပြရမယ်တော်မနောင်ငတ်ချက်သူနဲ့ဘယ်သူမှလက်မဆက်ရင်မနဂါမင်းနာဂရာဇာဟာစိတ်ထဲကကျိန်ဝါရင်ဘယင်းဆက်ရဆောင်တဲ့တလူလူတလွန်းလွန်းနဲ့ဝင်ရောက်လာခဲ့ပြီတလွန်ညောင်းဆောင်ပေါ်မှာခေါင်းမိချုံပြီးသေတော့ခေါနေတာဘယင်းတဲ့ပဲပြေကြောင်သေးတော့ဗောငါရဲ့ဆွေဒီတဆောင်းဝင်အောင်အာရပါရပောက်တက်လိုက်နေကဲကွာဒေါသကြီးနေတဲ့နဂါမင်းနာဂရာဇာရဲ့အဆွဲတွေဟာဆောင်းချုံအောက်ကတစုံတရာကိုအာပါဒရပောက်လိုက်မိပြီ။မပြောတော့ကြီးပါလား။နဂါမင်းနာဂရာဇာဟာသူ့အလှည့်ပြားခံလိုက်ရပြီဆိုတာကိုသိလိုက်တဲ့အချိန်မှာတော့ညားစွာနောက်ကျခဲ့ရပြီ။နဂါမင်းဟာခြောက်ခြားစိတ်နဲ့ငပြောတော့နဲ့နေဝင်နေတဲ့အစွဲတွေကိုဆွဲနှုတ်ဖို့ကြိုးစားပေမဲ့အစွဲတွေဟာငပြောတော့မှညိနေလို့ဆွဲထုတ်လို့မရဘူးဖြစ်နေတော့တယ်။ဒီတင်ဆက်ရဆောင်တော့တင်းတိမ်လိုက်ကနောက်ကထွက်လာတဲ့ဘယင်ပေါက်ကျိုင်းဟာနဂါမင်းနာဂရာဇာကိုတန်လျက်နဲ့ခုတ်ပိုင်းတက်ဖြတ်လိုက်တော့တယ်။နဂါမင်းနာဂရာဇာဟာအတန်ငယ်လူးလွန့်နေပြီးတဲ့နောက်သွေးအိုင်ထဲမှာငြိမ်ကျသွားတော့တယ်။နောက်နေ့မနက်မှာတော့ဘ
ဘာယာနတိပြည်သူပြည်သားတွေဟာဘရင်ပေါက်ကြိုင်းကနဂါးကြီးကိုတုတ်တင်လိုက်ကြောင်းသိရှိသွားကြရာဝမ်ပန်းတသာကောင်းကြီးဩဘာပေးကြတော့တယ်ဟေးဒါမှဘရင်ပေါက်ကြိုင်းနဂနိုင်မင်းဘရင်ပေါက်ကြိုင်းနဂနိုင်မင်းကကြေကွဲပြီးဒေါသအမျက်အချောင်းချောင်းထွက်နေသူလဲရှိတယ်အဲ့ဒီလူကတော့မိဖုရားဝါဆန်နေပါပဲဒင်းကငါရဲ့ချစ်သူနဂါးမင်းကိုအသေးတက်ပြစ်လိုက်ပြီပေါ့တွေ့မေငါချစ်သူသေးတယ်လို့ဒင်းတေးစေရမေဒင်းတေးစေရမေတေးစေရမေဒီလုံးနဲ့ညီလာခံတပင်မှာမိဖုရားဝါဆန်ဒီဟာတောင်းဆိုမှုပြုတော်တယ်မောင်နော်မောင်နော်ဟာနှမတော်ရဲ့မိတ်ဆွေနဂါးမင်းနာဂရာစာကိုတုတ်တင်ပြီးရွှေနန်းတော်ထက်မှာသွေးဆွန်စေခဲ့ပြီးအဲ့ဒီအတွက်မောင်တော်ဟာနှမတော်ဟွက်မဲ့ဗဟေရိသုံးခုကိုမှန်အောင်ဖြေဆိုရမည်ကိုရဲ့ပြည့်မြောက်အလင်းရောက်လို့မှဗဟေရိတွေကိုမဖြေနိုင်ရင်မောင်တော်ရဲ့အသက်ကိုရွှေနန်းတော်ကြီးရဲ့သွေးဆွန်ရတဲ့အပြစ်အတွက်ပေးဆက်ရမည်အဲ့ဒီလိုစရေမခံခြင်းရင်တော့ဗဟေရိတွေကိုမှန်အောင်ဖြေပြီးတော့ကောင်းပြီကြောက်ဖြေပါမယ်ဗဟေရီတွေကိုသာပြောစမ်းပါပြီပထမဗဟေရီကရာပေးလို့စုပ်ဒုတိယဗဟေရီကထောင်ပေးလို့ချုပ်တတိယဗဟေရီကချစ်တဲ့သူအယိုးစတိုးလို့ကဲအဲ့ဒီဗဟေရီတွေကိုကိုရဲ့မြောက်နေ့အဖြေပေးပြီတော့ဘရင်ပေါက်ကြိုင်းဟာမိဖုရားဝါဆန်ဒီမေးထားတဲ့ဗဟေရီတွေကိုဖြေပါမယ်လို့ဝင်ခံကတိပြုတ်လိုက်ပေမဲ့တကယ်တော့သူဘာဖြစ်ရမှန်းမသိပါဘူးခပ်ပြီးအဲ့ဒီဗဟေရီတွေရဲ့အဖြစ်ကိုငါဘလို့မှဖြေလို့မရဘူးဘလို့လို့ရပါဘလို့လို့ရပါမောင်ပေါကျန်းရဲ့မိဘနှစ်ပါးဟာ၃နှစ်၃မိုးပြည်တာတော့တားဖြစ်သူတက္ကသိုလ်ပြည်ကနေပြန်ရောက်မလာတဲ့အတွက်စိတ်ပူပြီးတက္ကသိုလ်ပြည်စီလိုက်သွားကြဖို့ဆုံးဖြတ်ကဇာတိနေရက်ကနေထွက်လာကြတော့တယ်မိ ਉ ဖောက် ਉ နှစ်ဦးဟာတာစောနဲ့တနေပြီးတနေညို့ရွာအင်းအိုင်ကြောက်ကမ်းမတို့ကိုဖျက်ကျော်လာခဲ့ရာဘာယာနတိမြို့အနီးကဇရက်တဆောင်မှာနာနေရင်လမ်းကဝဲလာတဲ့ထမင်းတို့ကိုဖြီစားနေကြစဉ်ဇရက်နဘေးရှိလက်ပံပင်ထမကြီးဖို့နဲ့ကြီးမပြန်အလံပြောဆိုနေကြတာကိုတရိษံတို့ရဲ့မာကရစကားနားလည်ကြတာမို့အတိုင်းသာကြားလိုက်ရတော့တယ်။ဟိုကိုကြီးလိုဥမာခီးတဲ့ဘူးဘွားတို့သမီးစားနေကြတယ်တို့။သူတို့စားခြင်းစားခြင်းစုပ်ပြတဲ့ခါကျရင်စားရကြည့်ပြီးစားရကြည့်ပြီးအမေရှင်မရဲ့သူတပားရဲ့စားခြင်းစားခြင်းများတွားပြီးတက်မှတ်မနေစမ်းပါနဲ့မနေ့ပြန်ဆိုဘာနေပြီပြည့်ရှင်ဘရင်ပေါက်ချိုင်းရဲ့အသားကိုကျုပ်တို့ငြင်းငြင်းရှက်ရစားတောက်ရတော့မှာကွ။အလိုဘယ်နဲ့ကြောင့်ဘရင်အသားစားရမှာတုံးတော့ဒီလိုရှင်မရဲ့ဘာသည်ဘရင်အစ်စ်ပေါက်ချိုင်းကိုမိဖုရားကြီးဝါစနီကဗဟေရီသုံးခုမေးထားတယ်ကွ။အဲ့ဒီဗဟေရီကိုသုံးခုစလုံးမနှက်ပြန်မိုးလင်းမှမဖြေနိုင်ရင်အဲ့ဒီဘရင်အစ်စ်ပေါက်ချိုင်းကိုစည်သေးတော့မှာကွတိရလား။နေပါဦးရှင်အဲ့ဒီဗဟေရီကိုဘရင်ပေါက်ကျိုင်းကမဖြေနိုင်ဘူးလားဖြေနိုင်မယ်မထင်ဘူးကွခုပဲရှေ့ရရောက်နေပြီလေမနှက်ပြန်မနှက်အတိမှမဖြေနိုင်ရင်တော့ဘရင်အစ်စ်ဟာသူ့ရှေ့ကဘရင်တွေလိုပဲသတိခံရတော့မှအမှန်ပဲဒါနဲ့အဲ့ဒီဗဟေရီလေးတွေကိုဖြေနိုင်လို့ရှိပါမလားသိရှိတာပေါ့အဲ့ဒီဗဟေရီတွေကိုကြောက်တောင်ဖြေနိုင်သေးတယ်တဲဟုတ်ပါလားဟုတ်ပြီဒါဆိုရင်အဲ့ဒီအဖြစ်ကိုပြောပြစမ်းပါရှင်ဒီလိုကွယ်ဒီလိုကြီးဖို့ကြီးမာတို့ရဲ့စကားကိုလုံးစိပတ်စိကြားရပြီးတဲ့နောက်အဖိုးအိုအဖွားအိုတို့ဟာဘာယာနတိတဲဝင်ဖို့ချက်ချင်းထိုင်ရာကလူးလဲထကြတော့တယ်ရှင်မကြီးကြားလာကျုပ်တို့ရဲ့သားပေါက်ကြိုင်းဟာဘာယာနတိပြီးမှဘယင်ဖြစ်နေပြီရဲ့အိုးဘရင်ဖြစ်နေပြီးမှခုတော့ဗဟေရီတွေကိုမဖြေနိုင်ရင်အသက်ခံရမှာလေရှင့်
ဥကွေငါတို့ရဲ့သားဖြည်နိုင်အောင်အဖြစ်ဦးတွားပြောကြမယ်လေကွယ်ကဲလာလာတွားကြစို့ဒီလိုနဲ့အဖိုးအိုနဲ့အဖွားအိုတို့ဟာဘာယာနတိတိုင်းပြည်တဲ့ဝင်ရောက်လာခဲ့ကြပြီးနန်းတော်တဲ့ဝင်ခွင့်တောင်းတော်တဲ့ငါတို့ဟာဘရင်ပေါက်ကျိုင်းရဲ့မိဘတွေပါပဲတင်တို့ရဲ့ဘရင်ငါတို့ရဲ့သားပေါက်ကျိုင်းကိုတွေ့ကျင်လို့ခီးဝေးကနေလာရောက်ကြသူတွေပါပဲ။အော်ဘရင်ရဲ့ဖခင်မဲတော်နဲ့မဲတော်တို့လား။ဒါဆိုဘရင်မင်းမြတ်ရဲ့ရှစ်တော်မောက်စီကျွန်တော်မျိုးကြီးလိုက်ဖို့ပါမယ်။ဒီလုံးနဲ့အဖိုးအိုနဲ့အဖွားအိုတို့ဟာနန်းတော်ထဲရောက်သွားကြတော့တယ်။ဟောအဖေနဲ့မိပါလား။သားစီလိုက်လာတယ်။ဝမ်းသာလိုက်တာအဖေနဲ့မိရဲ့။ဒါပေမဲ့ခနာချင်းမှာပဲဘရင်ပေါက်ကျန်းရဲ့မျက်နာဟာညိုကြသွားတော့တယ်ခွင့်လို့ပါအဖေမေတို့ရေတားစီလိုက်လာတာဝမ်းသာပဲမဲ့အဲ့ဒီဝမ်းသာမှုဟာနောက်နေမနဲ့ကြံကြေကွဲမှုကိုဖြစ်စေတော့မှာပါအိုးတားရေဘာဖြစ်လို့အဲ့ဒီလူဖြစ်ရမှာလဲအဲ့ဒီမှာတင်မောင်ပေါက်ကျိုင်းဟာမိဘနှစ်ပါးကိုဖြစ်ချောင်းကုန်စင်ပြောပြလိုက်တော့တယ်အဲ့ဒါကြောင့်အဲ့ဒီဗေဒီတွေကိုတားကမဖြစ်နိုင်တော့မနှက်ပြမနှက်ဆိုဇတိခါတော့မှာဗျအဲ့ဒီလူမဖြစ်ရအောင်အဲ့ဒီဗဟေရီကိုဖြေးလိုက်ပေါ့ကွယ်အဲ့ဒီဗဟေရီတွေရဲ့အဖြေတွေကိုပြောပြခြင်းလို့အဖေအမေတို့တားစီကိုလာခဲ့တာပဲကွယ်ဟေးဗဟေရီတွေအဖြေကိုအဖေတို့မေတို့သိတယ်ဟုတ်လားသိတာပေါ့ကွယ်အဲ့ဒီဗဟေရီတွေရဲ့အဖြေတွေကဒီလိုကွယ်ဒီလိုဒီလိုနဲ့မောင်ပေါက်ကျိုင်းဟာဗဟေရီတွေရဲ့အဖြေကိုတီသွားပြီးနောက်နေ့မနက်ညီလာခံမှာတော့အများဖိုးပုံအလယ်မှာဗဟေရီတွေကိုဖြေချပေးတော်တယ်ဗဟေရီတွေရဲ့အဖြေကတော့ဒီလိုပါနမတော့ရာပေးလို့စုပ်ဆိုတာကတည်သွားတဲ့ငကားမင်းနာကရာဇာရဲ့အရေကုံကိုအသက်ပြတရားပေးပြီးအဆုတ်ခိုင်းမယ်လို့ဆိုလိုတာပါထောင်ပေးလို့ချုပ်ဆိုတာကငကားမင်းနာဂရာဇာရဲ့အရေကုံကိုအသက်ပြတထောင်ပေးပြီးခြုံလွာဖြစ်ခြုံမယ်လို့ဆိုလိုတာပါချစ်တဲ့သူအယိုးဇဒိုးလောက်ဆိုတာကနှမတော့ချစ်နှစ်သက်နေတဲ့ငကားမင်းနာဂရာဇာရဲ့အယိုးကိုဇဒိုးလောက်ပြီးနှမတော့ရဲ့စံမြညာကိမှာထိုးထားခြင်းလေလို့ဆိုလိုတာပါပဲနှမတော့တော်ပါပြီတဲ့မောင်နှုံးမောင်နှုံးရဲ့အဖြေအလုံးမှန်ပါတယ်နမတော်ကိုခွလွတ်ပါအခုချိန်ကစပြီမောင်တို့ရဲ့ဖုံးရိပ်ကန်ရိပ်မှာကျိုးနုံစွာခိုဝင်มาတော့မေမိဖုရားကောင်းတယောက်ဖြစ်အောင်ကြိုးစားပြီမောင်တို့ကိုအလုအကျွေးပြုပါတော့မေမောင်တော်ကလည်းနမတော်ခွလွတ်ပါလေကွယ်ဒီလုံးနဲ့မကနိုင်မေမောင်ပေါက်ချိုင်းဟာမိဘနှစ်ပါးကိုရွှေနန်းတော်ကြီးมาပဲခေါ်ထားကကောင်းမွန်စွာကျွေးမွေးဆောင်လျှောက်ထားပြီးမိဖုရားဝါဆန်နီနဲ့ချစ်ကြည်စွာပေါင်းဖက်လျက်ဘာယာနတိပြည်သူပြည်သားတို့အပေါ်အသက်ထန်းဆုံးတရားမျှတစွာအုပ်ချုပ်လေတော်တယ်